ဒီအကျိုးကတိုင်းကိုရအောင်ကြိုးစားတဲ့အခါမှာကတိုင်းဆံကိုမဆိုင်မီမှာအကျိုးအကျိုးနဲ့ယူပွားနေရတဲ့ဇောဝိတိစိတ်အစဉ်နေမရှိဘူးလားရှိပါတယ်နော်အဲ့ဒီဇောဝိတိစိတ်အစဉ်နေဟာလေကမ္မဝဆရသမာဓိဇောဝိတိသာဖြစ်တယ်မဟာကုသိုလ်ဇောဝိတိစိတ်အစဉ်နေဖြစ်တယ်ဒါတွေကိုတော့ဓမ္မသဘောတရားမနောဒရဝိတိဇောစိတ်ဇောဝိတိစိတ်အစဉ်ဓမ္မသဘောတရားတွေကိုအယုံယူပြီးဖြစ်ပေါ်နေတဲ့ပညာတိဓမ္မသဘောပေါ့နော်ပညာဓမ္မသဘောတရားတွေကိုအာယုံပြီးဖြစ်ပေါ်နေတဲ့မဟာကုသိုလ်ဇောဝိတိစိတ်အစဉ်ချင်းဖြစ်ပါတယ်ဒါတွေလည်းတမဘတ်မှာအကျိုးမွင်ဖို့အဲ့ဒီနန္တရားတွေလည်းရှိအောင်မှာဖြစ်တယ်ဒီနည်းအဲ့ဒီနန္တရားနဲ့စိတ်တဲ့ခဏတိုင်းမှာဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးတွေကိုရှိအောင်မှာဖြစ်တယ်နောက်တစ်ခုဘုန်းကြီးတို့ဒီခုနက32ခုဓာတ်ကိုလှမ်းပြီးသိသိတဲ့အဲ့ဒီအချိန်ခါမှာလည်းသိသိတဲ့ဇောဝိတိစိတ်အစဉ်တွေဟာကမ္မဝဆရတမဟာရီဇောတိသာဖြစ်တယ်နောက်တစ်ခုခန္ဓာကရွတ်သွားတဲ့မဂ်ကင်၈ပါးထဲမှာတမဝါစာတမကမ္မတတမအာဇီဝဆိုတဲ့မဂ်ကင်တွေလည်းပါနေပါတယ်မိမိတို့နေ့စဉ်သီလစောင့်တည်နေတာလည်းရှိတယ်မိမိတို့နေ့စဉ်ဒါနပြုနေတာလည်းရှိတယ်မိမိတို့ရဲ့တဏ္ဍာမဒါနကုသိုလ်တွေလည်းအထိုက်အယောင်ဖြစ်တော့အဲ့ဒီကုသိုလ်ဇောတိလည်းကမ္မဝဆရဇောတိပဲသူတို့လည်းစိတ်တဲ့ခဏတိုင်းမှာခန္ဓာ၅ပါးရှိတယ်သီလတွေစောင့်တည်နေတာဖြစ်တော့ဒီသီလကုသိုလ်ဇောစေရနာတွေဖြစ်တဲ့အချိန်ခါမှာလည်းစိတ်တဲ့ခဏတိုင်းမှာခန္ဓာ၅ပါးတွေရှိနေပါတယ်နမဝဇန်သမံကမ္မတသမအာဇီဝအစရှိတဲ့ဇရာလေးနဲ့သင်ပေးထားတဲ့ဝိသိစိတ်အစဉ်ဉ်ဖြစ်ကြပါတဲ့အဲ့ဒီခန္ဓာ၅ပါးတွေကိုလည်းဒါတမဘတ်မှာအကျုံးဝင်တဲ့ခန္ဓာ၅ပါးတွေပဲဒါကြောင့်ဆိုလိုတာကကာမဝဆရနန္တရားတွေကိုလည်းမိမိတို့တဏ္ဍာမှာဖြစ်ပေါ်သွားတဲ့ကာမဝဆရနန္တရားတွေကိုလည်းဝိပဿနာရှုရမှာဖြစ်တယ်ဒီနန္တရားတို့ရဲ့နေ့ရှင်းတွဲပြီးဖြစ်ပေါ်သွားတဲ့ယုတ်ရားတွေကိုလည်းဝိပဿနာရှုရမှာဖြစ်တယ်အဲ့ဒါတွေကိုသမဘတ္တိပရိယပဏ္ဏံပိအပရိယပဏ္ဏံပိလို့ဒီလိုသုံးထားပါတယ်နော်ဒီတော့သမဘတ်အတွင်းမှာဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးတွေဟာသမဘတ်၌အကျုံးဝင်သည်ပဲဖြစ်စေအကျုံးမဝင်သည်ပဲဖြစ်စေသမဘတ်အတွင်းမှာဖြစ်ပေါ်နေတဲ့တရားတွေကိုလည်းရှုရမယ်နောက်တစ်ခုသမဘတ်မှာအကျုံးမဝင်တဲ့တရားတွေကိုလည်းရှုပါလို့ဒီလိုတိက္ကဆရာတော်ကသတ်မှတ်ပေးထားတယ်အဲ့ဒီသမ္မာချက်ကိုပေါ်ပြီးပြည့်ပြည့်စုံစုံလေးဟိုဘက်ကအရုပသမပတ္တိအဋ္ဌိဘုရားရှင်ကဆက်ဟောမှာဖြစ်တော့အရုပသမပတ္တိကိုရှုတဲ့အပိုင်းမှာရူပဝဇ္ဇဇန်တွေကိုကြော်လန့်လွန်မြောက်ပြီးတော့ရူပဝအရုပဇန်တရားတွေကိုရှုတဲ့အပိုင်းနဲ့ပတ်သက်ပြီးဒီကဆရာတော်ကဣဒံယောဝပထမပင်စောကာရဘဝပရိယာပန္နေဓမ္မေသမ္မာဓေဝသမ္မသိတ္တဝါဒေဝဝဇ္ဇတဝါတတောအရုပသမပတ္တိသမပိစိတ်တဝါအရုပဓမ္မေသမ္မာသတိဒီလိုဖွင့်ထားတယ်ဘာပြောတာလဲပထမဆုံးကတော့ယောဂီပုဂ္ဂိုလ်ကပင်စောကာရဘုံဘောအတွင်းမှာတည်ရှိနေတဲ့ခန္ဓာ၅ပါးတွေကိုလှမ်းပြီးရှုနေတယ်ဒါပေမဲ့အရုပဇန်တွေကိုရှုတော့မယ်ဆိုရင်ပင်စောကာရဘုံဘောအတွင်းမှာတည်ရှိတဲ့ဒီခန္ဓာ၅ပါးကိုစွန့်လွတ်ထားခဲ့ပြီးတော့အရုပဇန်တွေကိုဆက်လက်ပြီးတော့ဝိပဿနာရှုတယ်လို့ဒီလိုဖော်ပြထားတယ်ပင်စောဘုန်းကြီးတို့ဇာပေနေသုံးဝဟာရအရကပင်စောကာရခန္ဓာ၅ပါးရှိတဲ့ဘုံဘဝအတွင်းမှာတည်ရှိတဲ့တရားတွေဆိုတော့ကခုနကဘုန်းကြီးပြောခဲ့တဲ့ခန္ဓာ၅ပါးတွေအလုံးပါဝင်ကြပါတယ်နော်ကာမဝဆရနန္တရားတွေလည်းပါတယ်မိမိတို့ကခုလိုပထမဇန်အစရှိတဲ့ရူပဝဆရဇန်တွေကိုရခဲ့ရင်ထိုရူပဝဆရဇန်တရားတွေလည်းပါကြတယ်ကာမဝဆရနန္တရားတွေလည်းဆိုတော့မဟုတ်ဘူးယုတ်တရားတွေလည်းပါကြတယ်အလုံးခန္ဓာ၅ပါးကိုရှုအောင်မှဖြစ်ပါတယ်နော်ဒါကြောင့်ဘုရားရှင်ကဒီရှုခွင့်နဲ့ပတ်သက်ပြီးတော့ဘယ်လိုဟောသလဲနော်သောယေရေဝံတထဟောတိရူပကတံဝေဒနာကတံတိညာကတံသင်္ခါရကတံဝိညာဏကတံဒီတမေအနိစ္စတောဒုက္ခတောရောဂတောကန္တတောတဏ္ဍတောအကတောအဘာဒတောပရတောပလောကတောသုညာတောအနတ္ထတောသမနုပတ္တိသောထိုယောဂဝဆရယဟန်တော်သည်တထထိုပရမဇန်သမဘတ်၌ယေရေဝရူပကတံအကျဉ်ယုတ်တရားတိ၎င်းယေရေဝဝေဒနာကတံအကျဉ်ဝေဒနာတရားတိ၎င်းယေရေဝတင်ညာကတံအကျဉ်တင်ညာတရားတိ၎င်းယေရေဝသင်္ခါရကတံအကျဉ်သင်္ခါရတရားတိ၎င်းယေရေဝဝိညာဏကတံအကျဉ်ဝိညာဉ်တရားတိ၎င်းဟောတိထင်ရှားရှိ၏ဣဒမေထိုခန္ဓာ၅ပါးတို့ကိုအနိစ္စတောအနိစ္စအဖြစ်ဒုက္ခတောဒုက္ခအဖြစ်ရောဂတောအနာရောဂအဖြစ်ခန္ဓာတောအိအမခန္ဓာအဖြစ်တန်လာတော်ညောင်တဲ့တဲ့တန်လာသဘောအဖြစ်အဂတောရှင်ရပင်ပန်းဓာတော်သဘောအတရားသဘောအဖြစ်အဘာဒတော်အနာယောဂအဘာဒသဘောအဖြစ်ပရတောသူစိမ့်ပင်ပါပရသဘောတရားအဖြစ်ဘလောကတော်ပစ္စည်းဓာတော်ဘလောကသဘောတရားအဖြစ်သုံးညာတော်အတ္တမကင်းစိတ်နေတဲ့သုံးညာသဘောအဖြစ်
အနတ္တတောအတ္တမဟုတ်တဲ့အနတ္တသဘောအဖြစ်တမန္တုပတ္တတိအဖာမအထထအရှုပါသုံးသာရွေနေပေ၏ဆေကျက်ပဲဟောပြီမဲ့လို့ဆိုလိုတာကတော့အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးဌာန်တည်းမှာပဲအလုံးအကျုံးဝင်သွားပါတယ်နော်ကြည့်တော့ဒီပရမဇန်တမဘအတွင်းမှာအကျုံးဝင်တဲ့ခန္ဓာ၅ပါးပဲဖြစ်စေအကျုံးမဝင်တဲ့ခန္ဓာ၅ပါးကိုပဲဖြစ်စေအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးဌာန်တင်ပြီးတွင်နေကြီးဝ
ဒေဟိတမိဟိထောခန္ဓာ၅ပါးတို့မှစိတ်တံမိမိယဝိပဿနာစိတ်ကိုပရိဝါပေတိပခွာဤခန္ဓာ၅ပါးကနေပြီးတော့ပယ်စွန့်သွားနိုင်အောင်မိမိယဝိပဿနာစိတ်ကိုခန္ဓာ၅ပါးအာယုမှပယ်စွန့်နိုင်အောင်ကြိုးစားတယ်သောဒေဟိတမိဟိစိတ်တံပရိဝါဖြစ်တာဝါအမတယာဒုယစိတ်တံဥပဒံဟရတိသောတို့ယောဂဝဆရာယံသောဒီဒေဟိတမိဟိ ထောခန္ဓာငါးပါးတရားတို့မှစိတ်တံမိမိရဲ့သမထဘာဝနာစေဝိပဿနာဘာဝနာစေကိုပရိဘဝပင်တဝါဖဲခွန်စေ၍အမတယာဓာတုယအမတ္တဓမတိယအမျက်နိဗ္ဗာန်တက်တရားတော်မြတ်၌စိတ်တံမိမိရဲ့ဝိပဿနာစေမစိတ်ကိုဥပဒံဟရတိရှေရှုကတ်ဆောင်၏မိမိရဲ့ဝိပဿနာစေသို့မဟုတ်အရိယာမစိတ်ဒီကိုအမတ္တဓမတိယအမျက်နိဗ္ဗာန်တက်ဖဲကိုကပ်ပြီးဆောင်တယ်ဘယ်လိုဆောင်လဲ ဣဒံသန္တေဣဒံပဏိတံယတိတံသဗ္ဗတင်္ခါရပတမထောသဗ္ဗရူပသဗ္ဗပတိပတိနိဒ္ဒဂောတနေခယောဝိရာခောနိရောဓောနိဗ္ဗာနံတိဣဒံဣနိဗ္ဗာန်တရားတော်မြတ်သည်ကတန်တန်ခြင်းသက်လှဤဣဒံဣနိဗ္ဗာန်တရားတော်မြတ်သည်ကပဏိတံမုံမြတ်လှဤယတိတံယိနိဗ္ဗာန်တရားတော်မြတ်သည်ကသဗ္ဗတင်္ခါရသမထောတင်္ခါရတရားတို့ဤမြေရာဖြစ်သဗ္ဗပတိပတိနိဒ္ဒဂောဥပရိတရားအလုံးထောကိုဆွံ့လို့ရာဖြစ်၏ တနေ့ခရောတနာရဲ့ကုံရဖြစ်ဝိရာဂောရာဂရဲ့ကင်းချုပ်ရဖြစ်နိရောဓောရာဂရဲ့ချုပ်ညှိရဖြစ်နိဗ္ဗာန်ကိလေသာတို့ဤငြိယာနိဗ္ဗာန်တရားတော်များဖြစ်ပေ၏နိဗ္ဗာန်ရဲ့ဂုဏ်ပုဒ်ကလေးတွေကိုမိမိစွမ်းအားရှိသလောက်ပေါ့လေအာယုန်ယူပြီးရှုဖို့စနစ်ကိုဘုရားရှင်ကဟောထားတယ်ဟောထားလိုက်တော့ဒီနေရာနဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကဘာဖွင့်ထားလဲဘယ်လိုလုပ်ပြီးတော့ဒီယောဂီ
ပရမဇံကိုဥစ္စာပေးပြီးဖျားကဟောနေတာပရမဇံမဲ့စိတ်သေးတဲ့အခါကျတော့ပရမဇံတမဘအတ္တမတိရှိနေတဲ့ခန္ဓာငါးပါးကိုရောတမဘမှာအကျုံမဝင်တဲ့ခန္ဓာငါးပါးတွေကိုရောအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးဒုနေကြီးဝိပဿနာရှုလိုက်ပြီးရှုလိုက်တဲ့အချိန်ကမှရှေးဥစ္စာဖြစ်ပျက်ကိုရှုတယ်ဖြစ်ပျက်ကိုရှုရကနေပြီးတော့နောက်ဆုံးအဖြစ်ကိုလှုပ်ပြီးတော့အပြတ်တက်တက်ကိုအာ
yau la bi sun cha so a ri kha ma mi mi ya vipadana sait ko di tin khara ayon ma phwe khwa nai on yogi ga de phwe ko lan bi ayon yu bi shu ba shu lai do vipadana nya a khai ma shu hou ne patta bi sakara sia ro ga belo phwe tha le උපතං හරි තිටි විපදන සෛතං තාව තවන වදේන ඡුටි වදේන පරියදි වදේන විඤ්ඤාණි වදේන ස ဣද්ධං තන් තන් නිබ්බානන්ති ඒව අතංගතය අමතය ධාතුය උපතං හරදි විපදන ඥා අඛයිම යෝගී පොග්ගෝ අනිබ්බක ලං කිලයිතෝ තුග බපිනිනේ නිබ්බං කෝ මමිනෙන් දේබු තංඛරජයතෝය අනිස දුක්ඛ අනත්ත අචින්යකෝත තුග මිනේ දේ ยินดีได้จริงกันจ้ะโทยอกิปุคคเยสิกันกะบะบะกุตาสุทายะมะเลวิปัสสนาสิกังวิปัสสนาสิกโกตาวะเชอุสวะตวนะวะเทนะจานาภูติอสวัพเพทุติวะเทนะชิมันสันอิอสวัพเพปริยัติวะเทนะปริยัติอะโรยิอสวัพเพปัญญัติวะเทนะปัญญัยิอสวัพเพเอตังอิไนบันติยะโรมยะติกะตันตันจิงสะละอิ ဣဒံနိဗ္ဗာနံဣနိဗ္ဗာန်တရားတော်မြတ်ကြီးကတန်တန်ခြင်းသက်လှဤဣတိအယံဣတို့လျင်အသင်္ခတယအမတအသင္ခတယအသင္ခတတဖြစ်သောအမတယဓာတုယမတိယအမြင့်နိဗ္ဗာန်တရားတော်မြတ်၌ဥပသံဟရတိရှိစုဆောင်ဤဥပသံဟရတိညာကိုရှိစုကပ်၍ဆောင်ဤနိဗ္ဗာန်ကိုမိမိကမမြင်ရသေးတော့ဒီနိဗ္ဗာန်တရားတော်မြတ်ကြီးကတော့ဘုရားအစရှိသောအရိယသရောကောင်းတို့ ชิมันโดมูเตอลุญญีเอเดอญิฏฐะจิตะคุผิดเดดีโลอญิฏฐะภัคโกมิมิกะพะยาฮ้อโกจาบุเตนาบุเตปริยะเยซ้อนอันภิ
ဒီနိဗ္ဗာန်ဘက်ကိုမြတ်ကြီးသည် ဖရာဇာတိရိယာတရောကောင်းတို့ချီးမွမ်းတော်မူတဲ့အလွန်ကြီးအေးတဲ့မတရားအမျက်နိဗ္ဗာန်တကြီးဖြစ်တယ်လို့ဒီလိုဉာဏ်ကိုကတ်ဆောင်ပြီးတော့သောသင်္ခါရတရားဒီကမှဘယ်ခေါ်နှံ့ရဲ့အတွက်သင်္ခါရတရားတို့ရဲ့အပြက်ကိုအာယုံယူပြီးတော့အနိစ္စသို့မဟုတ်ဒုက္ခသို့မဟုတ်အနတ္တလက္ခဏာရင်းသုံးဌာန်ကြိုက်ရလက္ခဏာကိုဥစားပေးပြီးရှုနေပါလို့ဒီလိုဆိုလိုတယ်အဲဒီလိုရှုလိုက်တဲ့အချိန်ကမှဝိပ
Aramana Grana Wadi Neva Edadanda Edapani Dandi Na Eho Wadedi Megazidan Megazidiga Nivana Nivandiatomiago Aramana Grana Wadi Neva Ayo Judi Azampiendali Edan E Nivandiatom Yatika Dandan Yinda Lai Edan E Nivandiatom Yatika Benidamom Yatai Idi Eo Ido Slayen Nawade di Mesega Biosoni di Maho Erijaro Nivangal Slambi Gilego Mimi di Ninda Digo Minane de Venete di Nivandiga Amadani Ede Diave di Nivandiga Alom Momiade Diavello Mesega di Lubioni Rom Hobago No? Abjoda Lello Mero Mesegliga Ninda Goslam Mimbi and the Chessin Chogor Biogo a Chenshimla မရှိဘူးဆက်ချင်းချုပ်ဝင်သွားတာပဲချုပ်ငင်းမှုကိုလှမ်းသိုံလေးသိလိုက်တယ်လို့ဒီလိုဆိုလို့ရတယ်အဲ့ဒီသိလိုက်တဲ့အချိန်ကဘာနာပါလဲအိမီနာဘာနာအာဂရဏဒံပရိဝိဇန်တော်တတ္တစိတ်တံဥပဒံဟရတိတိအထောအိမီနာအာဂရဏဤကဲ့သို့သောအချင်းအပြည့်တန်ထောနိဗ္ဗာန်တရားတော်မြတ်ကိုပရိဝိဇန်တော်ထွေးထွင်းသိမြင်ခဲ့သည်စီသောတထာထောနိဗ္ဗာန်တရားတော်မြတ်၌စိတ်တံမိမိရဲ့မဲ့စိတ်ကို ဥပဒံဟရတိရှေရှုကတ်ဆောင်သည်မိပေ၏ဣတိအထောဤကဆိုလိုရင်းနဲ့သဘောတည်းနိဗ္ဗာန်ကိုလမ်းမြင်ခြင်းသည်ပင်မိမိရဲ့မဲ့စိတ်ကိုနိဗ္ဗာန်ဘက်သို့လှမ်းပြီးရှေရှုကတ်ဆောင်ခြင်းလို့ခေါ်ဆိုတာပါတဲ့နော်အဲ့ဒီလိုကတ်ဆောင်ပြီးနိဗ္ဗာန်ဘက်သို့ကတ်ဆောင်ပြီးကျင့်ကြံကြောကိုဘောမြတ်အထောက်ဖို့ရန်အတွက်ဤဝဲပြီးတော့ဘုရားရှင်ကပယ်လို့ဟောလဲတော့ဒေဟိဓမေဟိစိတ်တံပတိ
Dhanharadi. Idandana idambanidam yadidandabhadikara dhammatodabhupadibiri nidhako. Tanekhaya virago nirodho nivanandi. Bhato yoga vasra yahandrodi deidamehi tokhankhanangavadiyadhoma. Siddham mimiye se gobadi vabedi prakwase ee. Mimiye, tamara vipadana bhavana se go, no? Lotho yoga vasra yahandrodi deidamehi tokhankhanangavadiyadhoma. Siddham mimiye vipadana se gobadi vabedi prakwase ee. Kanangava bhoma dwemili o. Kanangava doya nisa bishya dukha bishya nada bishya dego. Dunin nishu lare akshinkama di kanangava bhoma nyingwe lare yumbo lare sesok lare. Di kanangava ma lumyok chene lumyok ya pite madaya amyali vajero miya digo lambi minye nire. Adi sri thapshe. Di kanangava bhoma miniye vipadana se go bhekwa pire. Lotho yoga vasra yanto di dey jamehi to kanangava so de diyadoma. Siddham mimiye se gobadi vabedi bhekwa yi. Lotho yoga vasra yanto di dey jamehi to. Kanangava diyadoma siddham mimiye vipadana se gobadi vabedi bhekwa bhiwe. Amada yada duya amyene vanda diyadoma yane siddham se go upadna haradi sheshu gasao yi. Amyene vanda diyadoma bhekwa se go sheshu gasao yi. Pelu le. Yadidhan nibbana ajin nibbana diyadom yadhika dhava dhinkhara dhamma to lozo to dhinkhara diyadho yanyi yabhi. Dhabu vati pri nidhaka lozo to ubri dhoko ubri diyadho ko suno yabhi. Tanekhaya tanaya kong yabhi virago ragaya kimpya yabhi nirodo ragaya chongi yabhi. Nibbana sura dhava dhinkhara dhamma to dhinkhara diyadho along to nyi inhi de dhava vatakur. Ari anyayja ko sailo shiye. Di anyayda ma daliva go slambi yogi bogore go denzin khanji baare, no? Anyayda ma ngayye, anyayda ma daliva denzin lo miya bavu, basi lo le?
သင်္ခါရတရားအလုံးကဒီအငိမ့်တမှာချုပ်ငိမ့်နေတယ်ယုတ်လည်းမရှိဘူးနန္တရားတွေလည်းမရှိဘူးအလုံးချုပ်ငိမ့်နေတယ်ချုပ်ငိမ့်နေခြင်းကြောင့်ဒီအငိမ့်တမှာဒါလေးပါးကိုသိစီလို့ရရင်မိမိစိတ်ကအငိမ့်တဒီတကယ်နိဗ္ဗာန်ဆိုတဲ့အငိမ့်တအစစ်မှာမဟုတ်သေးဘူးလို့မှတ်ပြီးတော့ဒီတော့သင်္ခါရတရားအလုံးချုပ်ငိမ့်နေတယ်နောက်တစ်ခုသဘောပတိပရိနေတဲ့ကောဥပရိတရားအလုံးတို့ကိုဆွလို့ရဖြစ်၏
ခန္ဓာဘတိခန္ဓာ၅ပါးလည်းဒီနိဗ္ဗာန်မှာမရှိဘူးသင်္ခါရဘတိဘဝတိကိုဖြစ်ပေါ်လာအောင်ပြုပြင်တတ်တဲ့အကုသိုလ်သင်္ခါရအကုသိုလ်သင်္ခါရတရားတွေလည်းဒီနိဗ္ဗာန်မှာမရှိဘူးကိလေသာဘတိကိလေသာတွေလည်းဒီနိဗ္ဗာန်မှာမရှိဘူးဒီဥပရိ၄ပြားလုံးကိုဒီနိဗ္ဗာန်တရားတော်များကြီးကဆွံ့လွှတ်ထားတယ်တဏ္ဍခယောတဏ္ဍရဲ့ဂုံရလည်းဖြစ်တယ်ဝိရာဂရာဂရဲ့ချုပ်ငြိရလည်းဖြစ်တယ်និရောဓရာဂရဲ့ကင်းပြတ်ရလည်းဖြစ်တယ်និရောဓရာဂရဲ့ချုပ်ငြိရလည်းဖြစ်တယ်နော်ဒါကြောင့်ယတိတဏိဗ္ဗာန်အကျင့်နိဗ္ဗာန်တရားတော်များဒီကတပ္ပသင်္ခါရတမထောသင်္ခါရတရားအလုံးတို့ရဲ့ဉာဏ်ရည်ရာဖြစ်သဗ္ဗုပတိပတိနိစ္စကောဥပရိတရားအလုံးတို့ကိုစွလို့ရာဖြစ်တဏ္ဍခယောတဏ္ဍရဲ့ကုံရာဖြစ်ဝိရာဂောရာဂရဲ့ကင်းပြတ်ရာဖြစ်និရောဓောရာဂရဲ့ချုပ်ငြိရာဖြစ်ဧတံဤနိဗ္ဗာန်တရားတော်များဒီကတန်တန်ခြင်းသက်လှဤဧတံဤနိဗ္ဗာန်တရားတော်များဒီကပဏိတံမောမြတ်လှဤဣတိဤသို့လျှင်သောတောယောဂဝဆရယံတောတိတေဣတမဟိထိုခန္ဓာ၅ပါးသောတဲ့တရားတို့မှစိတ်တံမိမိယဝိပဒနာစိတ်မစိတ်ကိုပရိဝါဘိတိပခွာစေ၏ခန္ဓာ၅ပါးကိုစွန့်နှိုင်အောင်ကြိုးစားလိုက်နော်ဝိပဒနာခိုင်မှတော့စွန့်နှိုင်အောင်ကြိုးစားတဲ့အရိယမဲ့အခိတ်ရောက်ပြီဆိုရင်တော့စွန့်နှိုင်တဲ့အစဉ်ပဲခွာနိုင်တဲ့အစဉ်ရောက်သွားပြီနော်ဘာဖြစ်လို့လဲဝိပဒနာစိတ်ကသင်္ခါရတရားတို့ရဲ့အပြည့်ကိုအာယုံယူဆဲပဲဖြစ်ပါတယ်အရိယာမဲ့စိတ်ကဒါလျင်နိဗ္ဗာန်ကိုလှမ်းပြီးတော့အာယုံပြုတ်လိုက်တယ်။သင်္ခါရတွေကိုအာယုံမပြုတ်တော့ဘူး။အရိယာမဲ့အခါမှာယောဂီပုဂ္ဂိုလ်ကဘယ်ခွာခြင်းနဲ့ဘယ်ခွာနှင်အောင်ကြိုးစားနေတယ်။ဝိပဿနာအခိတ်မှာသင်္ခါရတရားတွေကိုဘယ်ခွာနှင်အောင်ကြိုးစားနေတယ်။အရိယာမဲ့ဆိုက်ပြီးဆိုရင်တော့သင်္ခါရတရားတွေကိုဘယ်ခွာနှင်တဲ့အဆင့်ကိုရောက်သွားပြီနော်။အဲ့ဒီအဆင့်ရောက်ပြီဆိုရင်တော့ဘုရားရှင်ကဗန်းဆက်ဟောလေသောတထထိတောအတ္တဝနခယပဗုဏ္ဏတိသောထောယောဂဝဆရယဟန္တောတိတထထိုတရားတို့၌ထိတောယတ္တိကဲ့သည်ရှိသောတထတောသမထဝိပဿနာတရားတို့၌ထိတောယတ္တိနှင့်ကဲ့သည်ရှိသောအတ္တဝနခယအတ္တောတရားတို့၏ကုံရအရတ္တဖို့သို့ဗဗုဏ္ဏတိဆက်ရောက်နိုင်ပေ၏အဲ့ဒီသမထဝိပဿနာတရားတွေမှဆက်ပြီးတည်တတ်အောင်ကြိုးစားနိုင်တဲ့ယဟန်တော်ဖြစ်ခဲ့ရင်ယက်တီနိုင်ခဲ့ရင်တော့အာသောတရားတွေရဲ့အကုန်ရဖြစ်တဲ့အရတ္တဖို့အထိဆိုင်နိုင်တယ်။ဒါတော့အရတ္တဖို့ဆရေးအတွက်ပထမဇံကိုအခြေခံပြီးတော့ဇန်သမဘအတွင်းအကျုံးဝင်နေတဲ့ခန္ဓာ၅ပါးကိုရောဇန်သမဘအတွင်းမှာအကျုံးမဝင်တဲ့ခန္ဓာတွေကိုရောဘာဖြစ်လဲ?ဝိပဿနာရှုတယ်။အဲ့ဒါကိုတော့မမေ့နဲ့နော်။ပရမဇန်လေးတခုတည်းကိုဝိပဿနာရှုလိုက်တဲ့အတွက်မတရားအမြင့်နိဗ္ဗာန်ကိုရတယ်လို့ဒီလိုအယုံဆလွဲမှားခဲ့ရင်ကျင့်စဉ်တွေအလုံးလွဲချော်မသွားနိုင်ဘူးလားလွဲချော်သွားနိုင်တယ်နော်အဲဒီလိုဝိပဿနာရှုလိုက်တဲ့အချိန်ကမှဒီသမထဝိပဿနာတရားနဲ့ယက်တီနိုင်ခဲ့မယ်ဆိုရင်အတောတရားတွေရဲ့ကုံရဖြစ်တဲ့အရတ္တဖို့အထိဆက်ရောက်နိုင်ပါတယ်ဆက်ရောက်သွားတဲ့ထုံးလေးတွေလည်းရှိပါတယ်ဘုန်းကြီးခဏခဏပြောခုပါတယ်နော်မဟာဒိဋ္ဌကိုရောကြီးအနုရာဒမြို့နဲ့မဟာဂါမယောအတွင်းဆုံးကံကြွရင်းနဲ့အမျိုးသမီးတယောက်ပြောရင်လိုက်တဲ့သွားကိုဖန်ဆက်ပြီးရောစုကမ္မထံကိုရှုပွားပြီးပရမဇန်သမารိရအောင်ပြန်ထူထောင်လိုက်တယ်။ဒုပရမဇန်သမารိကိုအခြေခံပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်လိုက်တဲ့အတွက်အရတ္တဖို့စိုက်သွားတဲ့ထုံးမရှိဘူးလား?ရှိပါတယ်နော်။အဲ့ဒီပုံစံအတိုင်းပဲပရမဇန်သမารိတခုကိုအခြေခံပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်နိုင်ခဲ့ရင်လည်းအရတ္တဖို့စိုက်နိုင်တဲ့ထုံးကြီးရှိတယ်။ဒီထုံးကိုရည်ရွယ်ပြီးဘုရားရှင်ကဟောနေတယ်နောက်တစ်ခုနောစီအာတဝနာခယံပပုဏ္ဏတိတိလေဝဓမ္မရာဂိနတာယဓမ္မနန္တိယဝိဉ္စနံဩရံဘဂိယနံတယောသနနံပရိခယဩဘပတိကောဟောတိတထပရိနိဗ္ဗာယအနာဝတိဓမ္မတတ္တမလောကအာတဝနာခယံအာတောတရားတို့ဤကုံရာဖြစ်တဲ့အရတ္တဖို့သို့နောစီပပုဏ္ဏတိအကယ်၍မဆက်ရောက်နိုင်ခဲ့သည့်ဖြစ်ညာံယေနဝဓမ္မရာဂိနထောသမထဝိပဒနာတရားတို့၌တွေ့တာမေမောနေသောဓမ္မရာဂဖြင့်ပင်လျင်ဒါယဓမ္မနန္ဒီယထောသမထဝိပဒနာတရားတို့၌နှစ်သက်မြန်နိုးနေသောဓမ္မနန္ဒီတရားဖြင့်ပင်လျင်
Orambagiana, our poor Koso Adogama Vondo, Chise Dagondo, Pinsan and Diodan and Nandas in the young Abado, E. Brinkaya, Gonkayu, Dwajinja. Tata told the Wada Yama B. Night. Oba Bandi got Uba Babri Dandi, Gini Yado. Tata told the Wada Yama B. Night, Brindy Pai, Brindy Pawis, and you then Chungin Yado. ကတမလောကထောတုဒ္ဓဝါဒပြမပြီးမှအနာဝတိဓမ္မပြန်လာခြင်းသဘောမရှိသောဩဘဘာတိကဩဘဘပရိသန္တိဒီနေရတဲ့တရဝတိဟောဒီဖြစ်ပေ၏အာသောတရားတို့ရဲ့ကိုယ်ရာဖြစ်တဲ့အရတ္တဖို့မဆိုင်နိုင်ဘူးခါဘာဖြစ်လို့မဆိုင်နိုင်လဲမိမိဘောမြတ်အထုတ်နေတဲ့သမထဘာဝနာဝိပဿနာဘာဝနာအပေါ်၌ကြွတာမေမောနေတဲ့ဓမ္မရာဂ ကျမနန္ဒီတရားကိုပိုက်ရှာနေတယ်ဆိုအာမရှိသေးလို့တချို့ပုဂ္ဂိုလ်တွေမိမိတရားအထုတ်ရတာသိပြီးကျင့်တတ်နေတယ်မကျင့်တတ်ကြဘူးလားတချို့တချို့နော်တချို့ပုဂ္ဂိုလ်တွေလာလျှောက်တယ်တပည့်တော်ဒီစီဒီလေးမှာသွားတရားထိုင်လိုက်လို့ရှင်တရားကထိုင်လို့သိကောင်းတယ်ဗျာဆရာတော်အဲ့ဒီစီဒီမှာသွားပြီးတရားထိုင်ဖို့တပည့်တော်ခွင့်ပြုပါတယ်ခွင့်ပြုပါတယ်ခွင့်ပြုပါတယ်သွားထိုင်ကောင်းတော့ဒီမှာထိုင်ရတယ်သ
นิชัยญาณโนนี่เนี่ยสิทธิ์ขันธ์นี่เป็นติจี้เจ้เนี่ยสิทธิ์ขันธ์မျိုးတော့မဟုတ်ဘူးเนาะကျတော်ရာကိုလွန်းလို့ပြင်းနေတဲ့စိတ်ထားမျိုးရာဟုလာကိုလွန်းလို့ပြင်းနေတဲ့စိတ်ထားမျိုးတော့ဟုတ်သလားမဟုတ်ဘူးမိမိပွားများနေတဲ့တရားအပေါ်နဲ့နှိမ့်ချနေတဲ့ဒီရာကလေးပဲဟမ်နှိမ့်ချနေတဲ့နန္ဒီတရားလေးပဲဒီနန္ဒီတရားကိုမပယ်ခွာနှိမ်ခဲ့ရင်တော့သူ့ပုဂ္ဂိုလ်ကယဟန္တာမဖြစ်
ပထမဇန်သမဂ္ဂဘာကြောင့်ဒီသုဒ္ဓဝါဒပြမပြရောက်တယ်လေဒီလိုတော့အမြင့်ဆန်ရှိတယ်ညကလည်းစင်ခဲ့ပါတယ်နော်ခုလိုအရိယာမညာဖုန်ညာစိုက်ပြီးအနာဂတ်မညာဖုန်ညာအတိစိုက်ပြီးဆိုရင်ထိုပုဂ္ဂိုလ်ကဇန်တရားတွေကိုနှောက်ရှက်တမ်းမြင့်တတ်တဲ့နိဗ္ဗာန်တရားငါးပါးကိုပဲခွာထားပြီးဖြစ်တဲ့အတွက်ဇန်ကိုဆက်အထုတ်လိုက်ရင်အနာဂတ်မညာစိုက်ပြီးတဲ့ပုဂ္ဂိုလ်အဖို့သုဒ္
ဒီကိုပြန်မယ်ဆိုလို့ရှင်တော့အိမ်မှာပြန်ပြီးတော့ကြုံမခံရဘူးလား ဟာဟာပြည်လည်လူနေနေတယ်အဲ့တော့ကာမဘုံပြန်လာလို့ရှင်တော့ကာမဘုံမှာပြန်ပြီးကြုံမခံရဘူးလားကြုံခံမယ်ဒါပေမဲ့ကာမဘုံပြန်လာစေနိုင်တဲ့စွမ်းအားရှိတဲ့ကြုံကားကြောင့်ကသူကအပြီးပဲဖြတ်လိုက်ပဲဖြတ်လိုက်တော့ကာမကိုဘုံကိုဘယ်တော့မှပြန်မလာတော့ဘူးပြန်မလာဘူးဆိုရင်ကာမဘုံမှာပြန်ပြီးကြုံမခံရတော့ဘူးမကောင်းဘူးလားဟမ်တရားကြီးတွေမကောင်းဘူးလားတရားကြီးတွေတော့မဖြေပါဘူးဘုန်းကြီးသိနေပါတယ
ကြောင့်သူကဒီလိုဖြစ်ရတယ်လေကာမဘုံကိုဆွဲခေါ်နေတဲ့တန်ရုံစဉ်ကြုံငါကြောင့်ကိုသူကအရိယာမတရားဖြစ်အကျွမ်းမဲ့ဝေရှင်းထားပြီးဖြစ်တယ်ဝေရှင်းလိုက်တဲ့အတွက်ကြောင့်သုဒ္ဓဝါဒပြမဘိမာဘဲပြမဖြစ်ပြီးတော့ထိုကနေနောက်ထပ်တစ်ဖန်ကာမဘုံကိုပြန်လည်ခြင်းသဘောမရှိဘဲနဲ့ထိုသုဒ္ဓဝါဒပြမဘိမာဘဲပြင်းနေပါဆံရတော့မယ်နောက်ထပ်တစ်ဖန်ပြတော့မှရှိမကြုံရတော့ဘူးမကောင
no? Okay, now the good. Yam being called Ananda Mago, Yam Bedi Beta. Vinsana Oramba, Giyana, Diosna, Nabhanaya. Ananda Niva Ananda. A young called Idinga. Oramba, Giyana, Opo, who Koswa, Dogamba, Bondo, Chisi, Dakondo. Vinsana, Diosna, and Diosin, Yangava, Dogo, Bahanaya, Beijing, Amego, Lansing, Pavidi. A young Idinga, Bedi Beta, Jinsin, Pavidi. Oh, who goes to Gamma, Bongo, Swago, Dad, Diosin, Yangaba, go, Besa, Nay, Edward, Lansing, Jinzin, Sura, Dijinzin, Mepibare, so we passing hotel. Every Dogango, Goga, Bido, Yinum Bido, Sianana, Guromyaga. Ataga, Nagara, Dogama, Dadoma, Amisi, Uba, Daga, Diagaga, Melege, Megongole, Bonsan to Chirava, no, Cabinet. Chibong Legion, Nenele Guani, eh? But a man's Antomari, Sai Bibi. Say, Bidia, come up, Balogale.
Nenele Janaji, Nenele Sesamiova, no? Do, Bramazango Wenzabi, Wenzabi de Cabalule, do Idibidi Denzekadi, Idambi, Gobramazana, Abidinkada, Abidinzedi, Denzedida, do Toyoga was Rayando, di, idi, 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 Idambi go Bramazana, I Bramazan and Yadi Lepe, a bit then Kada, a John Yado, the Indian Bonsu, a Bibi, i.e. A bit then say Dida, a John Yado, the Indian and your Bonsu, a Bibi, i.e. To get Dilu sugar cleaner than beer. Sugar singer, a deeper, you said Diana, a Duruwe. A John Yadiga, and you know Bonsu, Bibi, and Bema, Pipo, Laya, and so Yaga, Joga, Bibi, Di Bramazan and Yap, Pipo, Laya, and John Yadi Parisi. Number de Miao to Yoshiam. Number ne Gonaga Gadain Jinkaying, if you are Gadain Jinkaying, Gadain Badibaga, Namesure, Ayomusiabula, Siam. Number those Bramazan Yashimbe, Pada Asaji, and since they got the Hazard as a Rodadi, Jizu Jumu, Musiabula, Sinia. Simba says the lady of Badawi. Tari Nazra Magadebu, Yoni Domenedigara, Nima Lama, Nalogumu, A Nima Lama, Nalogumuga, Di Bramazan, Sindwen, Nid, Menorada, Wazanzo, Yaga, Joget. Any Bramazan, not witty, a dream, my bar needed, Menorada, Wazandi, Sinchin, Jesu, you need it. A few were Nalogu needed, Kamazra, Domadi, Zodi, Machiga, who so you got Di Menorada, Wazanga, Chinhina, so I see, la? Shibiam. Arajo, Soluda Ligaro. Kama was right, Nandia Rigula, you are my Bramazan Nandia, you are my Mia Utu Yodile, you are my Dilun Sulovar. Kama was right, Nandia Riga, Sisi Gat, Kama was right, Nandia Rigo, Sugar, Yenle. Digama was right, Nandia Rima, Saya, a Jondia Riga, Bubian Bima, people Layari, and the Droya, Saya, a Jondia Rigula, sent them, be sure of my pit. Eddie Sugar Guru, a bit then cut down, a bit then say Digan, so that these are Galonji, Chongo Beach, and a Gromyaga, Hoja Goro, Mujin Chipare, Dido Suluraga. ယုတ်တယ်လဲရှိရမယ်နန္တရားတွေလဲရှိရမယ်ယုတ်နန္တို့ရဲ့အကြောင်းတရားတွေကိုလဲရှိရမယ်ကြောင်းကျိုးဆက်နေတဲ့ပရိသတ်ဘုဘတ်ဘောဓရားတွေကိုလဲရှိရမယ်အကြောင်းတရားတွေကတော့ဒီယုတ်နန္တေကိုဘာလို့ကလဲရံခေါ်ပါဏာကိစီအဘိသင်္ခါတအဘိသင်္စေတိတန္တရာနေသန္တိရောဓဓမ္မတိအဘိသင်္ခါတအကြောင်းတရားတို့ဒီပေါင်းစုံပြည့်ပြည့်အပ်တော့အဘိသင်္စေတိတံအကြောင်းတရားတို့ဒီအငြင်းအညှို့ဖြစ်စေအပ်တော့ ยังคงบรรณาเกษีอัจฉริยสงฆ์ทุกข์ทรดิอัตติสีตันโทดิอัตติกะอนิสสะอนิสสะตาดินิโรธธรรมชุญญิญญินิโรธตบอดิยาชินชาสิเวอิอิติอิโตหลยินปฏิเส้นไสขะติอติอติสิญญ์ต้องถะชุบวะอยู่เนเลอิอ๋อตุกะชุกะโกดีโลตินไปไล่ตินไปไล่တော့อชุกะอายุญญ์หากวนกะพะยะฮ้อเดตุฏฐันเนี่ยอธิเปยุสัตตะเมซอยินอตุรุเปဖြစ်မသွားဘူးล่ะဖြစ်သွားပြီနော် အဲ့ဒီသမထဝိပဿနာတရားမှာယက်တည်နေတဲ့ပုဂ္ဂိုလ်ကအတော်တရားတွေကိုကုန်ရဖြစ်တဲ့အဲ့ဒါတစ်ခုခုရောက်နိုင်တယ်မရောက်ခဲ့ဘူးဆိုလို့ရှိရင်လေအောက်ပိုင်းသံယောဇဉ်တရား၅ပါးတော့ကုန်ခန်းသွားတဲ့အတွက်ကြောင့်သမထဝိပဿနာတရားအပေါ်နဲ့တွေ့တယ်မမောနေတဲ့ဓမ္မဒါကဓမ္မနန္တီတရားသင်္ချာရှိနေခဲ့မယ်ဆိုရင်သောပုဂ္ဂိုလ်ဒီကွယ်လွန်သည့်အခြားမင်းနဲ့သောတော်ဝါဒပြမပြီးရောက်မယ် ဂျမပြီးမှပြန်လည်ခြင်းသဘောမရှိဘဲထိုဂျမပြီးမှပဲပရိနိဗ္ဗာန်ဝေဆံယုတ်သိမ့်ဒုက္ခသတ်သိရမယ်လို့ဒီလိုဟောထားတယ်။ဒါကြောင့်အယံပြီးခေါကံပတ္တိတိနာဘဂဝတ္တသန္တာတ္တပတ္တတအရထသမ္မသမ္ဗုဒ္ဓေနဤကောဓမ္မောအခါတော်ယတ္ထပိခုနောအပ္ပမတ္တသောအာထာပိနောပိဒါတသဝိဟရတောအဝိမုတ်တင်စေဝံစေတံဝိမုတ်စတိအပရိခိနာသအတဝပရိခယံသိစံတိအနတ်နုပါတင်စအနုတ္တရံယောဂခေမအနုပါဘုနာတိ ကာဗိကာဗတိတယကယထအကျင့်တရား၌ဘိက္ခုနောယောအပ္ပမတ္တသမမိမလျောခြင်းအပ္ပမတ္တတရားလက်ကင်ထလျက်ရှိသောအာတပိနောကိလေသာတို့ကိုပပန်းစေတ္တလုံးကျော်စေတ္တသောသမ္မပတံလုံးလောက်ဝိရိယရှိသောဝိဟိတတသာနိဗ္ဗာန်သို့စေလထာသောစေတ္တရှိလျက်ဝိဟရတောနေထွေနေသောဘိက္ခုနောယံတော်ဤအဝိမုတ်တင်းစေဝစေတ္တကိလေသာတို့မှမလွတ်မြောက်သောစေတ္တသည်လည်းပဲဝိမုတ်စေတ္တကိလေသာတို့မှလွတ်မြောက်၍သောဖြစ်၏ အဘိရိခိနာသအတဝမကုန်ခန်းသည်တဲ့အတောတရားတို့သည်လည်းပဲပရိခေယံကုန်ခန်းခြင်းတို့ကိစ္စသည်ရောက်ရှိသောကြလေကုန်၏အနတ်နုပန္တမဆိုင်ရောက်အသေးသောအနုတ္တရံအတုမရှိသောယောဂခေမင်းစာယောဂလေးပါးတို့၏အကုန်ရာဖြစ်တဲ့အရတ္တခိုးတော်လည်းပဲအနုဘဗုဒ္ဓအနုဘဗုနာတိအစဉ်ဆက်ရောက်နိုင်၏ဇန္တတာတိတော်မူသောပါဒတာမြင့်သောမူသောအရဟတာသမ္မသမ္ဗုဒ္ဓေနအရဟံကုန်ခြင်းသမ္မသမ္ဗုဒ္ဓကုန်ခြင်းဖြစ်တ
ဒီနာဘဂဝတ္တကုထောဘုံတော်၆ပါးတခင်ပြရှင်သည်အခါတော်ခေါ်ကြတော်မူသောဤကောဓမ္မတခုတည်းသောတရားတိကယံပြီးခေါ်ဤဒီပါသည်တခုသောတရားဆိုတာဒါပဲဆိုပြီးတော့ရှင်နန္ဒကုရုမြတ်ကဟောပေးတယ်နော်ယောဂဝဆရာယဟန်တော်ဓမ္မကမမိတ်မလျော်ခြင်းအပမတာတရားလက်ခံထားပြီးကိရိတာတို့ကိုပူပန်စေတတ်လုံကျွမ်းစေတတ်တဲ့လုံလောက်ဝရိယအရှိဟေ နေထိုင်တဲ့ဇုံတွေတဲ့စိတ်ဓာတ်အပြည့်အဝဖြင့်နေထိုင်တဲ့ဇုံတွေတဲ့ယောဂဝဆရာယဟန်တော်အဖို့ကုလဘရမဇ္ဇနံတရားမှဘရမဇ္ဇနံတရားမှဘရမသံသမာပအတွင်းမှတည်ရှိတဲ့ခန္ဓာ၅ပါးဇံသမာပမှအကျုံးမဝင်တဲ့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးတွေကိုအကျောင်းတရားနေတဲ့ကအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုနိုင်တဲ့မယ်ဆိုရင်လေ ဒီတော်မူမြင်တော်မူတဲ့အရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူတဲ့ဘုရားရှင်ဟောတဲ့ဧကဓမ္မတခုတည်းသောတရားဆိုတာဒါပါပဲဆိုပြီးတော့ဒီလိုအရှင်နန္ဒကုရုမြတ်ကအဖြေပေးတယ်အဲ့တော့ဒီနေရာမှာရှုအမှားကခန္ဓာ၅ပါးဖြစ်ပါလေဧကဓမ္မတခုတည်းသောတရားဆိုပြီးတော့ဘယ်လိုပြောနေသလဲလို့ဒီလိုတော့မင်းစရာအဲ့တော့ဒီနေရာမှာတခုတည်းသောတရားဖြစ်ပုံနဲ့ပတ်သက်ပြီးတော့ ဧကဓမ္မပုစိတေနအယံပိဧကဓမ္မတိအေဟောပုစ္ဆောဖသေနဂတိတတ္တဧကတ္တသဗ္ဗိဓမ္မဧကဓမ္မနာမဇတောဆိုပြီးဒီလိုဖွင့်ထားတယ်။မေးတဲ့ပုဂ္ဂိုလ်ကတခုသောတရားဆိုပြီးမေးတဲ့အတွက်အဖြေပုဂ္ဂိုလ်ကလည်းတရားအလုံးကိုပေါင်းစုပြီးတစ္ဆတ်တစ်မျိုးသောတရားတွေကိုပေါင်းစုပြီးတော့ဧကဓမ္မလို့ဒီလိုဟောတော့ခြင်းဖြစ်တယ်နော်။မဟာတကုလုဒါယိသုဒ္ဓတမဟိဧကနာဧကုဏဝေသတိပပန္တိပတိပဒဝေသေန
ဲ့ဒီဒုက္ခကဒုက္ခမှာမြတ်စွာဘုရားကအခန်းကန္တ21ခုဟောထားတယ်။အဲ့ဒီ21ခုဟာပဋိပ္ပရာရဲ့သွန်းအားဖြင့်ဧကဓမ္မမြည်တယ်ပဋိပ္ပရာကျင့်စဉ်ကတခုတည်းဖြစ်နေတဲ့အတွက်ကြောင့်ပဋိပ္ပရာအယဧကဓမ္မလို့ပဲခေါ်တယ်။ဣဒဧကဓတပုစ္ဆဝတိနဧကဓမ္မောတိအဂရဏီဒီဒုက္ခမှာကတော့မေးတဲ့ပုဂ္ဂိုလ်ကအမေကွန်မေကွန်17ချက်မေးထားတဲ့အတွက်အဖြစ်ဆက်တခုကိုလည်းဧကဓမ္မအစိုးရဒီလိုဟောထားတယ်နော်အမတုပတိယထေနဝါသဘာနိတိဧကဓမ္မောတိဥတ္တဝတ္တိမတိယအမြင့်ဤတရားကျင့်စဉ်အလုံးကတော့တခုတည်းသောမတိယအမြင့်ဤဘံကိုရောက်စေဖို့ရန်အတွက်အကြောင်းဖြစ်တယ်တခုတည်းသောမတိယအမြင့်ဤဘံကိုရောက်စေဖို့ရန်အတွက်အကြောင်းဖြစ်တဲ့အတွက်တရားအလုံးကိုလည်းဧကဓမ္မတခုသောတရားလို့ဒီလိုဟောထားခြင်းဖြစ်ပါတယ်ဆလူကတရားလေးတစ်လုံးရှိရင်နိဗ္ဗာန်ရပါတယ်ဆိုပြီးအပြောများလွန်းလို့ဒါဒီကိုဘုန်းကြီးကကိုယ်ကပြောနေရတာနော်မတရားအမြင့်နိဗ္ဗာန်ဆိုတဲ့တခုတည်းသောနိဗ္ဗာန်တတ်ကိုရောက်ဖို့ရန်အတွက်ကျင့်စဉ်အလုံးကလမ်းညွန်နေတာဖြစ်ခြင်းကြောင့်ဒီကျင့်စဉ်အလုံးကိုဧကဓမ္မလို့ပြောနေခြင်းဖြစ်တယ်တရားတစ်ခုတည်းရှိတာတော့ဟုတ်သလားမဟုတ်ဘူးနော်ကဲနောက်တစ်ခုဘုနာသာပရံဂဘတိဘေခုဝိတကဝိသရဏဟုပတမဣဇဒံတမ္ပတာဒဏ္ဏစေတသောဧကောတိဘာဝအာဝိတကအောက်ဣဇရံတမရိဇံပိတိဒုက္ခဒုတိယသနာဥပဒံမေသဝိဟရတိဂဟပတိဒယကပုဏ္ဏသဗရဏောတမျိုးသောကဘေခုယောဂဝဆရယဟန်တော်သည်ဝိတကဝိသရဏဝိတဝိသရတရားတို့ဤဥပဒံမှညင်အေး၍သွားခြင်းကြောင့်ဣဇဒံမိမိရဲ့ကိုယ်တွင်ဣဇဒတန္တ၌နမတာဒဏ္ဏစိတ်ကိုကြည်လင်စေတသောစေတသောစိတ်ဧကောတိဘာဝမြတ်သောဒီကြည်မှုတမတိကိုဖြစ်စေတသောအဝိတကဝိတ္တိမရှိသောအဝိဇ္ဇာရဝိဇ္ဇာရလိမရှိသောတမတိဇံပထမဇံတမတိကြောင့်ထင်ရှားဖြစ်ပေါ်၍လာရသောတမတိဇံဒုတိယဇံတမတိကြောင့်ထင်ရှားဖြစ်ပေါ်၍လာရသောနှစ်မျိုးဖွင့်ထားတယ်။ပထမဇံတမတိရမှဒုတိယဇံတမတိရနိုင်တဲ့အတွက်ကြောင့်ပထမဇံတမတိကြောင့်ဖြစ်တယ်ဆိုရင်ရတယ်။ဒုတိယဇံဆက်ရင်လည်းတမတိကပါနေတဲ့အတွက်ဒုတိယဇံတမတိကြောင့်ဖြစ်တယ်ဆိုရင်လည်းရပါတယ်နော်။တမတိဇံပထမဇံတမတိကြောင့်ဖြစ်သောဝါရံသံပြုတ်တမတိဟုခေါ်ဆိုအပ်တဲ့ဒုတိယဇံတမတိကြောင့်ထင်ရှားဖြစ်ပေါ်၍လာရသောပိဋိဒုက္ခနှစ်သက်ချင်းပိဋိထန်းသာခြင်းဒုက္ခရှိသောဒုတိယဇံနဲ့ဒုတိယဇံတို့ဥပါဒံပိစ္ဆာပြေဆုံးကရောက်စေရဝိဟရတိနေထိုင်ပေ၏ဒုတိယဇံဆိုင်ပြီးဆိုင်လိုက်တဲ့အချိန်ခါမှာလည်းဘာဖြစ်လဲသောဤတိပိဋိသင်္ဆိုင်ခတိသောထိုယောဂဝတ္တရယဟန်တော်သည်ဤတိဤသို့နှင့်ပိဋိသင်္ဆိုင်ခတိရှုပါတုံ့သာ၍နေလေ၏ဘယ်လိုလဲဣဒံဘိခောဒုတိယဇာနအဘိသင်္ခတံအဘိသင်္ဆေတိတံ
ဣဒံဘိခောဒုတိယဇာနံဣဒုတိယဇာတိလည်းပဲအဘိသင်္ခတအကြောင်းတရားတို့သည်အညဉျောပေါင်းစုရွေးပြုပြင်အဘိဣဣသင်္စေတိတအကြောင်းတရားတို့သည်အညီအညျောဖြစ်ပေါ်စေအဤပရမဇာနတရားကအလိုလျောက်ဖြစ်ပေါ်လာသည်တော့မဟုတ်အကြောင်းတရားတို့သည်ပေါင်းစုရွေးပြုပြင်မှာဖြစ်ပေါ်လာရတယ်ဒီသဘောကကိုမြင်အောင်ရှုပါဘုရားရှင်ကတော့ခုနကပြောခဲ့တဲ့အတိုင်းဒီဒုတိယဇံကိုလည်းဘယ်လိုဟောလဲ ယေဝဒတ္တဟောတိရူပကတဝေဒနာကတတိညာကတခါရကတဝိညာဏကတဒေဓမ္မအနိစ္စတောတမနုပ္ပတ္တိစသဖြင့်ဒီလိုဟောတယ်။ဘုရားရှင်ကဒီဒုတိယဇံသမဘအကျွမ်းမှာတည်ရှိနေတဲ့ဝေဒနာတညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးကိုလည်းအနိစ္စဒုက္ခအနတ္တလို့ရှုပါဟောတော့အတ္တကရာဇာရောကသမဘအခိုက်မှာဖြစ်ပေါ်နေတဲ့တရားတွေဆိုပြီးဒီလိုတတ်မှတ်ချက်ပြီးတော့ဒီကံဇာရောကသမဘအခိုက်ဆိုတဲ့ဒီစကလုံး
ြီးဒီလိုရှင်းချပါနော်အဲ့ဒီရှင်းလင်းတဲ့အရာဒီဒုတိယဇန်ကိုရအောင်ကျိုးစားအထုတ်ပြီးဆိုကြစို့ယောဂီပုဂ္ဂိုလ်ကခုနကအဖြူကတိုင်းမယ်ဆိုကြစို့အဖြူကတိုင်းမှာပရမဇန်တမာတိမှာဆိုက်ပြီးတဲ့ယောဂီပုဂ္ဂိုလ်ကဒီပရမဇန်တမာတိကိုဝတိပေါ်ငါးထပ်နိုင်ရင်အောင်လေ့ကျင့်ရတယ်လေ့ကျင့်လို့အောင်မြင်မှုရရှိတဲ့အချိန်ခါမှာထိုပရမဇန်တမာတိမှာအထက်ဘာသင်ကြီးရမလဲဒီပရမဇန်တမာတိသည်နိဗ္ဗာန်ရံသူနဲ့နိကတ်တဲ့ဒီအပြစ်တစ်ခုသင်ကြီးရဇိုင်ကငါးပါးကိုပြန်သိသိကြည့်ပြီးတော့ဝိတဝိဇ္ဇာရကိုသင်ခြင်းကြည့်ဝိတဝိဇ္ဇာရတွေကယုံရင်ကြံတဲ့နေဘာဖြစ်လို့ယုံရင်ကြံတဲ့ရတယ်လဲအာယုံဘောကိုစိတ်ကလေးကိုထက်ခန့်ထက်ခန့်တင်ပြနေရတယ်ထက်ခန့်ထက်ခန့်သုံးသပ်နေရတယ်အာယုံဘောကိုစိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောကဝိတ္တထက်ခန့်ထက်ခန့်သုံးသပ်နေရတဲ့သဘောကဝိဇ္ဇာရအဖြူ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 လို့ဒီလိုထက်ခန့်ထက်ခန့်သုံးသပ်နေရတယ်အဲ့ဒီလိုမတရားပဲနဲ့စိတ်ကငြိမ်နေမှမသုံးသပ်ပဲနဲ့ငြိမ်နေမှဆိုရင်တော့ပုံမကောင်းဘူးလားပုံကောင်းတယ်ခုလိုတင်တင်ပြနေရတာပြန်ကြသွားလို့တင်ပြနေရတာထက်ခတ်တက်ကသုံးသပ်နေရတာကပြန်ပြန်ကြကြသွားလို့ထက်ခတ်တက်ကသုံးသပ်နေရတာမတင်ဘဲနဲ့မသုံးသပ်ဘဲနဲ့ငြိမ်နေမယ်ဆိုလို့ရှိရင်ထောင်းတဲ့ထက်မတင်ရဘူးဆိုလို့ရှိရင်ပိုပြီးတမာတိကမခိုင်ဘူးလားခိုင်သွားနိုင်တယ်။ဒါကြောင့်ဝိညာဉ်ဝိဇ္ဇာရကယုံရင်ကျန်တဲ့နဲ့ကျန်တဲ့နဲ့အတွက်ကြောင့်ဒီဇာဟာပျက်စီးလွယ်တဲ့သဘောလေးရှိတယ်။သစ်ခွန်နေဟာတော့ကံကြည့်ပါကျန်တဲ့နဲ့ဒါပေမဲ့သစ်ခွန်ဒီကျိုးပြက်လွယ်တဲ့သဘောမရှိဘူးလားရှိနေတယ်။အဲ့ဒီပုံစံလိုပဲဒီလိုတင်ပြနေရတဲ့အာယုံဘောသောစိတ်ကိုရှေ့ရှုတင်ပြနေတဲ့အဖြူကတိုင်းပရိဘာဂနမိတ်အာယုံဘောသောစိတ်ကိုရှေ့ရှုတင်ပြနေရတဲ့ဝိတ္တထက်ခတ်တက်ခအဖြူကတိုင်းပရိဘာဂနမိတ်ကိုသုံးသပ်ဆင်ခြင်နေရတဲ့ဝိသရဒီဇံကတိကိုယ်တော်ကကျန်းတဲ့နဲ့အတွက်ကြောင့်ဒီဇံသည်လှင်းမြန်စွာကျုပ်ပက်ပျက်စီးတတ်တဲ့သဘောလည်းရှိတယ်။နောက်တစ်ခုပိဋိဒုက္ခဧကဂ္ဂရာကိုဆင်ခြင်လိုက်ဆင်ခြင်လိုက်တဲ့အချိန်ကမှပိဋိဒုက္ခဧကဂ္ဂရာကြီးကငြိမ်သက်တဲ့သဘောဝရှိတယ်လို့ဒီလိုနှလုံးသွင်းရတယ်အဲ့ဒီတော့နှလုံးသွင်းဆင်ခြင်ပြီးတဲ့အချိန်ခါမှာဒီအကြာကြီးတော့မဆင်ခြင်နဲ့တော့စက္ကန့်ပိုင်းလောက်ဆင်ခြင်ရတာအဲ့ဒီလိုဆင်ခြင်ပြီးတဲ့နဲ့ဒီအဖြူကောင်ကတိုင်းပရိဘာကနိမိတ်ကိုပဲလှမ်းအာယုံယူပြီးတော့အဖြူဖြူလို့ရှုလိုက်စိတ်ကအဖြူလို့နှလုံးသွင်းပြီးတော့စိုက်ပြီးရှုလိုက်သည်နဲ့ဒီပိုင်းနဲ့ခဲအဖြူကောင်ကတိုင်းနဲ့မှနစ်မြုပ်သွားတဲ့ဘာဝနာစိတ်တစ်မျိုးပေါ်လာပါမယ်အဲ့ဒါဟာပထမဆုံးတမာတိပဲရှိပါသေးတယ်နော်နိမ့်မြုပ်မှုကမိမိက5မိနစ်10မိနစ်အစာပိုင်းမှတော့နေရတယ်5မိနစ်10မိနစ်ခန့်နေပြီးတော့နိမ့်မြုပ်ရမှထရလိုက်တဲ့အချိန်ခါမှာဇိုင်းကားတွေကိုပြန်ဆင်ခြင်းကြည့်လိုက်ရင်ဝိတ္တဝိဇ္ဇာရကိုကျန်းတတ်နေတဲ့ဇိုင်းကားအဖြစ်ထင်လာမယ်ပိဋိဒုက္ခဧကဂ္ဂရာကိုငြိမ်သက်တဲ့ဇိုင်းကားအဖြစ်နဲ့ထင်လာမယ်အဲဒီအချိန်ခါမှာကျန်းတတ်တဲ့ဇိုင်းကားကိုပိတ်ဆနိုင်ရင်ငြိမ်သက်တဲ့ပိဋိဒုက္ခဧကဂ္ဂရာခေါ်တဲ့ဇိုင်းကား3ပါးနဲ့ပြည့်စုံတဲ့ဒုတိယဇံကိုရရှိရအတွက်ရည်ရွယ်ပြီးတော့အဖြူကတိုင်းကိုပြန်ဆိုင်ပြီးအဖြူဖြူလို့ရှုပါရှုလိုက်တဲ့အချိန်ခါမှာထိုးချင်းခါမှာတော့အတုသဖြင့်စိတ်ကမယုတ်ဖဲနဲ့အဖြူအနေနဲ့သာနှလုံးသွင်းပြီးစိုက်ပြီးကြည့်လိုက်။ယွတ်နေမယ်ဆိုလို့ရှိရင်ဝိတ္တဝိဇ္ဇာရကမပြုတ်ဖြစ်တတ်တယ်။ဘာကြောင့်လဲ။ဝိတ္တကဝိဇ္ဇာရဝစီသင်္ခါရောအဖြူအဖြူအဖြူဆိုတဲ့ဒီစကားလုံးလေးတွေဝစီသင်္ခါရလေးတွေဖြစ်ပေါ်ဖို့ရန်အတွက်ဝိတ္တဝိဇ္ဇာရကပြုတ်ရင်ပြရတယ်။အနီအနီဟောအဖြူဖြူလို့မဆိုတော့ဘူးအနီနီလို့ဆိုမယ်ဆိုအနီနီဆိုတဲ့စကားလုံးလေးဖြစ်ပေါ်လာအောင်ကြံစီစိတ်ကူမှုရှိရဘူးလား။ရှိနေရဲ့။အဲ့ဒီကျန်စီစီကုမဝိတ္တတိကမပြုတ်ခင်ဖြစ်တတ်တယ်။အဲ့ဒါကြောင့်အဖြူအနေနဲ့ပဲနှလုံးသွင်းပြီးစိုက်ကြည့်နေလိုက်။စိုက်ကြည့်လိုက်လို့ရှိရင်ဝိတ္တဝိဇ္ဇာရအဖြူအနေမှာဘာဝနာစိတ်ကနစ်သွားတာတွေ့လိမ့်မယ်။နစ်သွားပြီဆိုတဲ့နေ့ဒီပိုင်းတည်းထက်ယောဂီပုဂ္ဂိုလ်ကနားလည်လိမ့်မယ်။ဝိတ္တဝိဇ္ဇာရချင်းပြုတ်သွားပြီ။ပိဋိဒုက္ခဧကဂ္ဂရာခေါ်တဲ့ဇိုင်းကသုံးပါးပဲကျန်ရှိပြီဆိုတော့နားလည်သွားတယ်။နားလည်လို့ရှိရင်သောတမာတိကိုခိုင်ခံ့အောင်ဆက်လက်ပြီးချောင်ရအပါတယ်နော်။
我地方安的奶奶和李姐李姐的阿弥陀的都要给一个微博的估计的时候先把去了一旦比克度的安山南一度的安山第二地来陪比得开的教第二多的保守学比比爱也比得是一地的教第二多的恩义恩牛比是爱意教第二地教天下比跑来亚的教第二多的恩牛比是爱的第二陪了第二三郎尊吧我那个Mahamaluja Buddha Dhamma Piyahotare Adansayinok Dhotatatriwa Virnagata Rupagata Virnagata Dinyagata Dinkharagata Vinyanagata Parama Dhidhibiyasa Tumari Akhaima Pshipo Nide Yog Virna Dinyya Dinkhara Vinyankore Khanangava Kushubha Tiyosalura Phalushumle Anisa Lushubha Dukha Lushubha Andata Lushubha古地马拉加的新安南的古罗庙个，教底下的酒瓶被满皮包，那下的头发个米昂秀发出了，不里家都没发过把彩皮丢个好呢，喏。有底下的那么个，你看那俺把个皮包是带的，教底下，讲究生的么不里家都没发，头发底下的古发生了皮，秀看见皮。杨康把那根线被那个大皮针线底下扎的，三里头扎他妈的。皮针看的，教底下都的帮手员皮皮按照。比得这里的教底下的恩义恩牛皮袍子也到杨科班的根性，今天的中途到底下提卡，今天的中途到底下的阿提心，但头底下提卡，你三你三底下他的，你罗达怎么出别钱？你罗达怎么天下第一？一地一道是人不得等谁给的？阿弟弟今年冬至就把月内了一。你看那个吧，有点难点的个，你再多看那点，对人生啊，看嘛皮薄你的，看那个吧，有点难点的个，你再多看那点，来看你东站顶边的尾巴在哪处，你的了，十六块的，喏，出来的先看着了。我大家提到阿多那看样巴布那的，我头要搞我啥样着的，大家头底下头那提到一地来些，大家头怎么着尾巴在哪底下头那提到一地来些。Adwana kaya adwa diya dho yi gongya pshita arata khodo babu na di san yao yu dwa nai bhe yi. Adwa diya dho yi gongya pshita arata khodo san yao dwa nai ne. No si adwana kaya babu na di dini wadma raki na daya dama na diya. Binsa na oran bagi yana dayodana na brekhya oba bali goho di data breni bhaya na udi dhamma dadama loka. Agayu miya arata khodo masan yao nai dhe bhu suye. Di mimi shubha dhoda ne de dhamma tan.Bhavana vipadana bhavana diyaro ne dweta nite. Nyano mung lego mabesun nainke me suyino. Aupain tanyosin diyangabha dhego. Salavi ato lai besun nainke asin yao me. Nagami manya ponya antito yao me. Vipadana tamata vipadana bhavana ayo ne. Besun nainke. Tamata vipadana ayo ne dweta nite. Tanago mabesun nainke ube cha.Gauda vada jama bilauta yauta mu yauta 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 y Mayao shi dhe dhe yoga lipa dhe gongya pshu dhe arat fudu yashi ya adhe hoja dhe mu adhe dhkuri dhe dhe apshu bhaare so bhi dhe dhe lho hore. No? Padama zhan ho bhi dhe jingka ma dhudiya zhan ho re bongzhan dhupe. Dhudiya zhan ho bhi dhe le dhadiya zhan go le bongzhan dhupe se ho re. Dhadiya zhan go ho bhi dhe jingka ma trodha zhan go le bongzhan dhupe se bhi ho bhaare. No? Dhe dhudiya zhan kubong le bjo bhi bhi dhadiya zhan kubong le nene tap jo me.Daliya zangu lo de yogi bogo ka duliya zangu vodipo ngata nani on lejiya. Lejiya lo aumimu yare jengka ma duliya zangu apiyongkataim baso jato. Apiyongkataim bribha ka name go ayon yo biro duliya zangu anezong jana ilo wensa lai. Wensa biro jengka ma de duliya zangu tare jengka sinyiyam le, bha sinyiyam le. Di duliya zangu brahma zangu yandu ne nikade.Vida vizara kore yoyin janda nide zayanga shi nide paramazan yandu ne nikade kaka apyataku. Bidi duga inga gara kore dudiya zayat zayanga lideko sinyalai. Sinyalai jaya kama bidi ga yoyin janda nide.
အယုတ်တခုကိုနှစ်သက်နေပြီဆိုရင်နှစ်သက်မြတ်လို့တဲ့သင်္ခလေးဟာလှုပ်ရှားမှုစိတ်ရဲ့လှုပ်ရှားမှုကိုအများဆုံးဖြစ်စေတတ်တယ်ဖြစ်စေတတ်တဲ့အတွက်ဒီပိဋိဟာလည်းယုံရင်ကြံတဲ့နေအဲလိုဆင်ခြင်ပြီးတဲ့အခါဒုက္ခဧကဂရကိုဆက်ဆင်ခြင်ကြည့်ဒုက္ခဧကဂရကတိမ့်မွေ့နူးညံ့တယ်အဲလိုဆင်ခြင်ပြီးတဲ့အခါဒီအဖြူကတိုင်းကိုပဲပြန်အာယုံယူပြီးတော့တမာတိဆက်လက်ထူတော်မှာအဖြူက
ကျန်တဲ့အချိန်ခါမှာဇိုင်းငါးတွေကိုပြန်ဆင်ခြင်လိုက်ရင်ပိဋိကိုကျန်တဲ့နဲ့တဘောအဖြစ်ထင်လာမယ်ဒုက္ခဤကရာကိုသိမယ်နုညာနဲ့တဘောအဖြစ်ထင်လာမယ်အဲဒီခါမှာယုံရင်ကျန်တဲ့နဲ့ပိဋိကိုပဲရှားနိုင်ရင်သိမယ်နုညာနဲ့ဒုက္ခဤကရာခေါ်တဲ့ဇိုင်းငါးနှစ်ပါးရှိတဲ့ဒုတိယဇံကိုဆက်ရအတွက်အပြုလို့ဒီအပြုကတိုင်းပိဋိဘာကနမိတ်ကိုပဲနှလုံးသွင်းပြီးဆက်လက်ရှုပါပါရှု
Lalime, Duka Ingagra for a Zanga Nabaza, Jansi Nidago the Wapo Valley. The Wapo Lodi, Dadia Zango Sajin Roger to Dadia Zangma, Wadi Bongada, Nenny on Legion, Legion Villa Jenga, Dadia San Nandia de Gole. Don't hope Dadia Zantamava, Akaima, Pipo, Nid, Kanangava, Gulet, Nisa Duka, and that I look and I don't dance in Vido, we bought the Nashu. Dadia Zang Nema, Zantamava, Adema, a Joe in a Kanangava. A Joe Moine de Kanangava, you got Nisa Duka, and that I look and I don't dance in Vido, we bought the Nashu. Sugar Yenla, a rental for signing it, a rental for Masai Futa, Mini Doga. No matter how we bought the Nabana upon it, dread down my money there. Tama Nandi Dama Raga called it the Aboma Memo needed Sijago Mabesha Nanga Wuso Yino. Doda Wada Yama Bido Jindi Iga Yonghin Pare Nagami Menya Ponya and Tit Sang Hang Sabi and Doda Wada Yama B Yokme. Doda Wada Yama Bigani Nota Dapanti Gama Pongo Jani Jin the Bom Machido Tobo Mabe Brindi Pasayame Sunure. A Laduga Tania Zanga Nibido Ubadana Magude Rodaza and Tit Samman Swing. Tobogoga, Dadia Zanga Nibido. Slow does and good in as when Dadia Zango, Wadi Bongada, Nene or Ligia Pare. Wadi Bongada, Nene or Ligia Bide, a king of ma. Slow does and go good in a Bogoga, and then so Dadia Zango, the Naila Winsayat. Winsabito Dadia Zama attack Zanga de Gobianbi Sinyanji. Zango Bian Sinyanji like the Achinkama, did Dadia Zandi, Dudia Zanso de Yandun Nigade, Taga Abjitaku. Zangari Rama Duka go Sinyanji, Duka Yoin Janan Nidi, Ubakalo, they move Mashibu. Papilule, Ayo de Kuga Chanda in Chandare, Ayo Obama Sikliga, Nene Lujahuro, Sitandra, Sinid, Dago Janan Elo Solore. Janan Adjan Lajusilu at the Vosida, Taga Abjitaku. Ubaga Egagra go lancing in Gilaga, Ubaga Egaga, Bonin the Del, Dilot Nalo by B. D. If you got every vaga, Name Gova, Ion Yubido, Domarigo, the Pampian Turoma. Turolai Logia, if you got every vaga, Name Tema, Bavana Singa, Nino Dolime. Nino Gore, Domari, the Dadia Zandomari, the Shiva did. A Dadia Zandomari, Mangamin is a miniacat, Nibiaca, to the Marima, and Zangari go dancing in Gilaga. Duka go janan at the war object, Ubaga Igagra go ding with at the war object, Tenlame. Anything come up? Janan at Duka Zanga go by Zan Naye. They may not need at Ubaga Igagra go at Zanga Naba Yazi and good. You have been a few good things like you should like bar. Should I know see, Tojin come up a few good things? Nimio needed Bavana say, damn you, Polame. Any Nimio needed Bavana say, got through that Santomari, Chipare, no? Ari Sarada Mari Sabi, so you took up Jogabi, Ubaka, Igaka, Korea, Zanga, Naba, Shirago, Yogika, Dinai, Pare. Ari Sarada Zantomari, Sabi, look. We bought an agogin as a lotion, so Sarada Zantomari, a kaima. People need Kanangava go, we bought an ashu of my kid. You were another Yandigara when you got it, the Kanangava go, we bought an ashu of my kid. The Maba, a drummer, a Joe winner, Kanangava, you go. Amaba ma a Joe Moine Kanangabari got Golo Vibadanashuam. Zero, the Mamma ma a Joe Moine Kanangabaria, Barinello, Mizia, Zero. Kama was right, Nandia di Le Pare, Yogia di Le Pare. Nadaku, Bramazan Nandia Gua, Bramazan Ya Bibi,
Jadi Brahmasan ni dia ni lebar, Brahmasan akhir pihon ni kanan gawat ni lebar. Dunia zan akhir pihon ni dek kanan gawat dia dia zan akhir pihon ni dek kanan gawat ni le alam baca bar. Seluruh zan tu mali akhir macam pihon ni kanan gawat ni dah maga. Sejak zan akhir ni macam pihon ni dek kanan gawat ni gua terdengar dia wibat na siwa melu seluruh bar. Air lo siwa melu ni le ada pohon sayi ni dek. Agar ini ada pohon sayi ni buat. อดีตสงฆ์อภิเอาเป็นตอนเสด็จยังกับพระรูปกองขันตัวจริงจากนักมีเป็นญาพุญญาสัยไหมนักมีเป็นญาพุญญาสัยเห็นดอกตัวดาวดับจะมาบีกุญแจดีอีกการเจ้าแม่ทูตัวดาวดับจะมาบีมาจีกามาพงตัวเด็กฟังเจริญจริงตัวบ่มีสิ่งเลยเช่นตัวยาสีตัวแม่ถ้ากันเลยอีกการจะมาเด็กคนนี้ตัวเดียบพิพาเรมอะไรเด็กคนยาสีอดีตยอกันเลยว่ากองยาพิจารณาฟังกองยาสีอดีตเด็กคนนี้ตัวเดียบพิจารณาสกิดเช่นเช่นนั้นก็ร้องยังก็ฮอลเลยเนาะ นอเดคุนั่นบ้างงาอันนี้เนี่ยเดคุรีดอดียาโกเบลุสักฮอลเลยปุณณะสัมปันงาบดีเบกุเมตตาตาเกเดนะสิดาตาเอกันทิดาฟรีดาวะวิหารดีดาธาดุดียาดาธาดัดยาดาธาสระดานอิดีอุดามะดอดีริยันดาฟาดีดาฟาดาดายาดาบังวันดันโลกเมตตาตาเกเดนะสิดาตาวิบูเลนะมหากเดนะอัปมาเนนะอวิเรนะอวิยาบิเซนะฟรีดาวะวิหารดีเมตตากรรมฐานเป็นยอดกว่าเลยเนาะ ข้าพเจ้าได้กับพระนัสสะพระนันทมิโยตากับพระคุณโยกาวัตรายันทวดีเมตตาตาเกเรนัสสิตาตาเมตตาเนี่ยดูดูว่าเพียงต้นสิทธิ์ทับเพียงเอกันดีสันตุโคตอยามยันหาโกพระเดวะพันเจียเจวิชารดีเนียอียะจำยันหาโกเมตตาเช่นเจ็บบีโรเมตตาสันเนวินซาบีโรนี่เลยแต่ถ้าดูดีอันดูดีอันยามยันหาดัดยายามยันหาสระดายามยันหาเช่นยามยันหาอ้อยามยันหา จองลีดอกพิลากันละยามยันหาอายามยันหาเชียนยันหาอารมณ์ก็เมตตาเนี่ยเชียนตัวสิ่งจับเพียงเพียงจีเจเดยิ่งยันเดอพิจิตรย้อนนี่เดอาจารย์จะประมาณนั้นไม่ใช่เดยังไม่ใช่เดทว่าไม่ใช่เดสิ่งจับเพียงเชียนเจ็บบีดอกนิทานเนี่ยอายามเชียนยันหาเชียนเจ็บบีดอกเมตตาภาวนากรรมฐานที่สิบเอ็ดนี่จับบาร์เลยเนาะนิทานออกมา ที่เมื่อใดก็ไม่ทันได้ไปบ่ไปบ่นี่นะอาจารย์ชื่อว่าเมื่อสุดแล้วเสียสมาริกาสิ่งที่จะต้องเป็นนี่ไปเลยเนาะอาจารย์บีอาเมื่อใดวิริขอเรื่องบ่กูเลี้ยงอบบ่เนี่ยเมื่อใดจะยิ้มยาอบบ่ทำมาช่วยใจอะไรช่วยใจเนี่ยบ่กูก็บีอาบ่กูขอสู้อันเดชิกินเลือดจีนอยู่นี่เลยบ่กูดูกูชิกันบีโร่ประมาณนั้นตัวมารีบีอาจันตัวมารีดารีอาจันตัวมารีขอเรื่องเมื่อใดจันนี่ก็บ่ทำมาอย่างช่วยใจอะไรเนาะ อะไรอันนี้เด็กเส้นเดียบีโรมาอาจจะบีอาเมื่อใดวิสุทธิ์ดีบ่กูอบบ่เนี่ยบ่กูเลี้ยงดูรูปบ้านเนี่ยเมื่อใดสัญญาอ่อนจูดาบีโรมาที่เมื่อใดก็มาทั้งก็ยังเส้นเมื่อใดที่พี่พี่เชื่อใจอะไรลูกเชื่อใจเด็กไปมาอย่างเส้นเมื่อใดก็เชื่อใจนั่นยิ่งเมื่อใดมีโอกาสวิบูลละเดียบีโอจีเจเรเมื่อใดมหากระดับมีเมื่อใดเชื่อใจอย่างสิ่งนี้เลยเมื่อใดอบบ่มาเนี่ย อันใดจะประมาณนั้นไม่ใช่เลยไม่ได้อันใดจะประมาณนั้นไม่ใช่เราสระละเดี๋ยวเราไม่ได้พูดเลยอะไรเดี๋ยวเราไม่ได้พูดเลยมีเอาที่บางสัมโยชน์เนาะอันใดจะประมาณนั้นสิ่งนี้เลยอวิระดอดาสุเรอันใดยังอันใดยังนี่เล็กกินอวิยาบิดาดอดาสุเรอันใดยังอันใดยังนี่เล็กกินนี่เลยไอ้ลูกกินเนี่ยสิทธาพิเศษไม่ได้ภาวนากรรมฐานยิ่งจะไปเพียงบิดาไม่ได้สันนิวิสันนี่ว่า ไอ้เมตตาสังเวสสะบิดาการทุ่มเมตตาสัมมาทัพบิดาบาลุมเลยโลอิดีปิดิเดนเสกเดียบิโกเมตตาเสดวิโมติปิดิเกตดาบิเดนเสดีดายังขอบานาเกศีปิดิเกตดาบิเดนเสดีดาดระนิสันนิโรดะธรรมดีปัสสนาดีโลทุยโยกาวสระยังดรอดีอิดีอิโดเลยปิดิเดนเสกเดชินยันต้องสัชวะเวเนเลอีไปลุเชนยันเลย ยังมีข้อเมตตาเสด็จวิโมติเอเมตตาเสด็จวิโมติเดียดีเลยเวอวิเดนเกิดได้เจ้าเดียดอดีอันยิ่งหัวบังสุขเวียนผิวเป็นไออวิเดนเสด็จได้เจ้าเดียดอดีอันยิ่งหัวบังสุขเวียนผิวพอใจไออวิเดนเกิดได้เจ้าเดียดอดีอันยิ่งหัวบังสุขเวียนผิวพอใจไออ ยังขอบานาเกษีอาจารย์ที่สอนเจ้าครูตอนเดียดีก็อาจจะสิ่งดันทุกเดียดีนิสานิสัตตาดีนิโรดะจำมันชุบเย็นเช่นนิโรดะตัวพ่อสิเดียดีอาจารย์ที่ดีอีโดเลยบ้าจานาดีก็เขยับยาดีอีเจ้าเดียดีบ้าจูบไม่มาผิดบ่เลยเดียดมันก็ยังดอกฮัลโหลนิสานิเวชุบเย็นเช่นตัวพ่อสิเดียดตัวพ่อวันนี้เวบ้าจังเลย
အကြောင်းတရားတွေကိုယ်တိုင်ကအနိစ္စဖြစ်နေတဲ့အတွက်အကျိုးတရားတွေဟာလည်းဘယ်မှာအနိစ္စဖြစ်နိုင်မလားအလိုအနိစ္စပဲဖြစ်နေတယ်လို့ဒီလိုမြင်တယ်ပြီးတော့အကြောင်းတရားကိုလည်းအနိစ္စလို့မြင်တယ်အကြောင်းတရားနဲ့အကြောင်းတရားတို့ကြောင့်ဖြစ်ပေါ်လာရတဲ့အကျိုးတရားတွေကိုလည်းအနိစ္စလို့မြင်တယ်အကြောင်းတရားတွေဟာဘာတွေလဲခေါင်းကပြောခဲ့ပြီးပြီနော်တနည်းပြောရင်တော့ဒါမေတ္တာဇံအခိုက်မှာဖြစ်ပေါ်
ပဲ ဖြစ် ဖြစ် အကျုံး မဝင် တဲ့ ခန္ဓာ 5 ပါး ကို ပဲ ဖြစ် ဖြစ် ဒီ ခန္ဓာ 5 ပါး ကို အနိစ္စ ဒုက္ခ အနတ္တ လက္ခဏာ ရေး 3 ဌာန် တင် ပြီး တော့ ဝိပဿနာ ရှု ရမယ် ရှု လိုက် တဲ့ အချိန် ခါ မှာ ထို ဝိပဿနာ မှာ ယက်တီ ပြီး တော့ ဆက် လက် ပြီး ဘော မြတ် အထုတ် ခဲ့ မယ် ဆို ရင် အသောတရားတို့ရဲ့ကုံရဖြစ်တဲ့အရတ္တဖို့ကိုစိုက်နိုင်တယ်မစိုက်ဘူးသားမစိုက်တာကဘုရားကသမထဝိပဿနာတရားတို့အပေါ်၌တွေ့တံမေမောနေတဲ့ဓမ္မနန္ဒီတရားကိုမပယ်ရှားနိုင်တဲ့အတွက်ကြောင့်အရတ္တဖို့မရောက်ဘူးသားအနာဂမိမညာဘုံညာတော့စိုက်နိုင်တယ်အနာဂမိမညာဘုံညာစိုက်နိုင်ပြီဆိုရင်ထိုပုဂ္ဂိုလ်ကသရုဒ္ဒဆံသမာဓိကိုဆက်လက်ထူထောင်မယ်ဆိုရင်လွယ်လွယ်နဲ့ထူထောင်လို့ရပြီထိုသရုဒ္ဒဆံသမာဓိကြောင့်သေသည်အကြမဲ၌သုဒ္ဓဝါဒမြမပြီးသို့ခြင်းတိဧကံရောက်နိုင်တယ်။ကာမဘုံကိုပြန်လည်ခြင်းသဘောမရှိတဲ့တရားတစ်မျိုးရသွားမယ်။ဒီတရားဟာလေဧကဓမ္မတခုတည်းသောတရားပဲဖြစ်တယ်ဆိုပြီးတော့အရှင်အနန္ဒကုရုမြတ်ကဟောတယ်နော်။နောက်တစ်ခုဘုနာသံပရံဃပတိဘိက္ခုကရုဏာသာဂတိနစေတတာမုဒိတာသာဂတိနစေတတာဥပခာသာဂတိနစေတတာဧကံတိတံပရိတဝဝိဟရတိစသဖြင့်ဟောပြန်တယ်မေတ္တာဇံဝိဇာယုံနဲ့တာမကဘူးကရုဏာဇံနေလဲဝိဇာပါမုဒိတာဇံနေလဲဝိဇာပါဥပက္ခဇံနေလဲဝိဇာပါအဲ့ဒီလိုမုဒိတာဇံကိုဝိဇာပြီးတော့တတ္တယဇံဆက်ပြီးရင်ထိုတတ္တယဇံမှာအထက်ဒီမုဒိတာစေတဝိမုဒိခေါ်တဲ့ဇာနံတရားတော့မဟုတ်ဇံအခိုက်မှာအကျုံးဝင်နေတဲ့ခန္ဓာ၅ပါးအကျုံးမဝင်တဲ့ခန္ဓာ၅ပါးဒီကိုအကျောင်းတရားနေလဲကအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးဝိပဿနာရှုမယ်ဆိုရင်လည်းအရတ္တဘောပေါက်ရောက်နိုင်တယ်အလားတူပဲမုဒိတာဇံနေကိုပွားများပြီးတော့မုဒိတာဇံမှထထပြီးတဲ့အချိန်ကဇံသမဘအတွင်းမှာအကျုံးဝင်တဲ့ခန္ဓာ၅ပါးအကျုံးဝင်တဲ့ခန္ဓာ၅ပါးတွေကိုသိသိပြီးအကြောင်းတရားနေတဲ့ကွဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးရှုမယ်ဆိုလည်းအရတ္ထဘောပေါက်ရောက်နိုင်တယ်။အလားတူပဲဥပက္ခဇံနေကိုဝင်စားဥပက္ခဇံမှထထပြီးတဲ့အချိန်ခါမှာဥပက္ခဇံသမဘအတွင်းမှာအကျုံးဝင်တဲ့ခန္ဓာ၅ပါးအကျုံးမဝင်တဲ့ခန္ဓာ၅ပါးအကုန်လုံးကိုသိသိပြီးအကြောင်းတရားနေတဲ့ကွာသာထိုခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးတော့ဝိပဿနာရှုမယ်ဆိုလဲအရတ္တဘောပေါက်ရောက်နိုင်တယ်။မရောက်ခဲ့ဘူးဆိုလို့ရှိရင်လည်းသုဒ္ဓဝါဒပြင်မှပြီးတော့ခြင်းစီဧကံရောက်နိုင်ပါတယ်နော်။မရောက်နိုင်ခြင်းကဘာကိုအခြေခံလဲ။မိမိတို့ရှုပွားသုံးသပ်နေတဲ့သမထဝိပဿနာဘာဝနာအပေါ်၌တွေ့တံမေမောနေတဲ့ဓမ္မနန္ဒီတရားကိုမပယ်ရှားနိုင်ခဲ့ဘူးဆိုရင်တော့အရတ္တဘောမရောက်နိုင်ဘူး။ပိဋကနှိမ်ခဲ့မယ်ဆိုရင်တော့အရတ္တဘောရောက်မယ်။မရောက်ခဲ့ရင်တော့သုဒ္ဓဝါဒပြင်မှပြီးရောက်မယ်။ရောက်ခဲ့ရင်လည်းထိုသုဒ္ဓဝါဒပြင်မှပြီးမှပဲပြိဋိဘံဆံရောက်မယ်သူတော်ကောင်းဖြစ်နိုင်ပါတယ်။ဒါဟာလည်းဘုရားရှင်ဟောတော်မူတဲ့ဧကဓမ္မတခုတည်းသောတရားပဲဖြစ်တယ်ဆိုပြီးတော့ဟောလိုက်တယ်နော်။နောက်တစ်ခုပုဏ္ဏစံပရံကပတိဘိက္ခုတ္တပ္ပသောရူပတေညာနာတမတိကမပရိကတေညာနာအထင်ကမအနန္တတေညာနာအမနာတိခါရာအနန္တောအာဂတောတိအာဂတာနိသယရဏဥပဒံပိစာဝိဟရတိခမတိတယကပုဏ္ဏသဗ္ဗရဏတော်တို့မျိုးသောကဘိက္ခုယောဂဝဆရယဟန်တော်သည်သဗ္ဗသောအချင်းခသိအဖြစ်ရူပတင်ညာနံယုတ်ရူပတင်ညာတို့ကိုတတ္တိမတိကမကောင်းစွာကြောလောက်ရွတ်ကြောလောလူမျိုးရွတ်သွားခြင်းကြောင့်ပရိကတင်ညာနံအာယုအမျိုးမျိုးတို့၏ထိခိုက်ခြင်းကြောင့်ဖြစ်ပေါ်လာတဲ့ပရိကတင်ညာတရားတို့၏အထင်ကမှချုပ်ငြိမ်းရွတ်သွားခြင်းကြောင့်နန္ဒတတိညာနာအထုထုသောတင်ညာတို့ကိုအမနာတိကာရနှလုံးမသွင်းခြင်းကြောင့်အနန္တောအာဂတောတိအနန္တအာဂတဟူ၍မနတိခရိတောနှလုံးသွင်းခြင်းကြောင့်အာဂတနိသယရဏအာဂတနိသယရဏဇံကိုဥပဒံပိစာပြည့်စုံကရောက်စီရဝိဟရတိနေထိုင်နေပြီ။ရူပတင်ညာတဲ့ယုတ်တရားနဲ့ပတ်သက်တဲ့အမှန်တင်ညာတွေခြုံငင်းသွားတယ်။ဘာဖြစ်လို့လဲ။ဒုက္ခအရုပဇံကိုအထုမဲ့ယောဂီပုဂ္ဂိုလ်ကယုတ်တရားကိုသူကနှလုံးမသွင်းတော့ဘူးယုတ်တရားကိုနှလုံးမသွင်းတဲ့အတွက်အရုပဇံသမာပတ်ကိုဆိုက်ပြီးဆိုရင်ယုတ်နဲ့ပတ်သက်တဲ့အာယုန်တွေခြုံငင်းသွားတယ်ဆိုလိုတာကအရှင်းကိုအာယုန်ယူပြီးဖြစ်ပေါ်တဲ့တင်ညာအတန်ကိုအာယုန်ယူပြီးဖြစ်ပေါ်တဲ့တင်ညာအနတ်အယတာအတွေ့အထိဆိုတဲ့
Di yau biar dia go ayau bi pihpo dia dengar dia alam coba dia yau go duga nolo nolo macam tu. Yau biar dia go nolo macam ni ada yau biar dia go jalan lomjak gua dia. Yau biar dia go jalan lomjak gua dia kaca lo. Bebang bebang beli ni apa ni lom tu ni lo mina ananda agada lo ni lom tu ni belu ananda agada lo ni lom tu ni. Kau ni ke apa yang kita ini macam kau jadu, no? Aruba zango guji ni bukoga di fiong kadang gobe ayang yubi do brahma zanto mari duriya zanto mari dariya zanto mari kruda zanto mari digo to mari chong ya pare ari lo to mari chong bi de chin khama so yogi bukoga aruba zango guji ne selo shin ba lo wa de le sarita zanto mari ma tha bi de chin khama ne ne shin nyin ga ba shin nyin de le Di yang dia di tenja si jin dihudo ajang jang dah lihat tadwari di dua ne dua kajar kajar yang pijar. Di yang dia tenja si jin jang dah lihat mesti yoga na yoga asal si le yoga amnyori pijar. Di yang dia tenja si jin jang dah lihat dosa na bawa kajar malu kosu ada ni bahne semu amnyori ko kani ajan pijar. Namu yang kahana bapil lu nanti kembali. Dah jauh dia sih juga, ada mana? Memang ni mah, emang kan ni mangsa kahana bapil lu nanti kembali. Dah jauh dia sih ni lo, ada mana? Di jauh dia dah masih busa nanti kembali, lo juga apa mana? Lo juga meluruh, no? Di jauh dia ni dekat begini lah, ada mana? Dah jauh di jauh dia dah masih gaya nanti kau mai teruk hati lo sengsara. Di jauh dia sih lo, yoga nyom nyom piara. Nyesi yoga na yoga sahijin yoga mewah di sini ada. Di yoga sih lo, dosa nampak kancam makore. Nyimba ni semu mewah di kani ajan sih de. Kaya di yoga sih sama masih kaya di lo doa di cuma mukul sobi. Yoga ko yoga sesuatu yang setiap sih. Hari ko naga, apa yang kita ini mah agama ko ni onci apa le, no? Apa yang kita ini le yoga ber ayam juga le, baca yoga. Kami ni ni rasa macam kata ingat binjam cipale, bapilo yuk ni ada leh seorang orang. Mula bi dia dah.